မင်္ဂလာပါရှင်ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီရင်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းများတွေကတော့တိုက်ပွဲရှောင်များကြောင့်တောင်ကြီးအိမ်ချမ်းပြေဈေးကွက်အငှားအပြင်အဝဲပါလိုက်ပြီးလှုပ်ခတ်နေဆိုတဲ့သတင်းရန်ကုန်သရိုင်းဆန်ဥယျာဉ်ဤ138နှစ်ပြည့်ပွဲတော်ဆက်လက်ကျင်းပါနေ138ရောင်မြောက်ကချင်မဧည့်သည်ကိုလက်ဆောင်ပေးရခဲ့ဆိုတဲ့သတင်းရန်ကုန်တိုင်းရဲ့အတွင်းစိုက်ပျိုးတီပဲတီစိတ်ကြီးပဝဲလွားကောင်းသက်ဖြင့်တရင်နှင့်7,600ကျော်အထိဈေးမြင့်လာဆိုတဲ့တွင်နိုင်ငံတကာသတင်းတော်အနေနဲ့အနီညိုရာသီဥတုကြောင့်ကိုလံဘီယာမြို့တော်ဆောင်ကုန်းများတွင်တောမီလောင်ကျွမ်းခြင်းများကြုံတွေ့နေဆိုတဲ့တွင်အဆရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတော်ဝန်လေးနဲ့တိုက်ပွဲရှောင်များကြောင့်တောင်ကြီးအိမ်ချမ်းပြေဈေးကွက်အငှားအပြင်အဝဲပါလိုက်ပြီးလှုပ်ခတ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်နီးတဝိုက်ကတိုက်ပွဲရှောင်တွေကြောင့်တောင်ကြီးအိမ်ချမ်းပြေဈေးကွက်ထဲမှာအငှားအပြင်အဝဲပါလိုက်ပြီးဆက်လက်လှုပ်ခတ်နေတယ်လို့တောင်ကြီးအိမ်ချမ်းပြေကျိုးဆောင်တွေစီကတီးရပါတယ်ပြီးခဲ့တဲ့2023ခုနှစ်နှောင်းပိုင်းကစတင်လို့ရှမ်းမြောင်တိုက်ပွဲတွေကြောင့်တောင်ကြီးမြို့ရဲ့အိမ်ချမ်းမြေဈေးကွက်ထဲမှာအယောင်းဝယ်ကောင်းနေတာဖြစ်ပြီးအခု2024ခုနှစ်စံအထိဆက်လက်ကောင်းနေတယ်လို့တောင်ကြီးမြို့အိမ်ချမ်းမြေကျိုးဆောင်ကိုကျော်စိုးမိုးကရန်ကုန်မီဒီယာဂရုကိုခုလိုပြောပါရယ်အော်အချိန်ကနှစ်ခုလုံးများပါပြီဒီကွက်မှာအငါလည်းဘယ်ချိန်ရစမျိုးနိုင်တယ်အနာလို့ပါဘူးဒီနှစ်တည်းမှာပေါ့နော်ဒီနှစ်တည်းမှာတော်တော်များပါသူကလူပုံမမဘယ်လိုပြောမလဲလို့တာပေါ့အဆုံရောက်ကြတာပေါ့နော်အဆုံအဲ့လိုမျိုးအဆုံလာကြတာပေါ့နော်အဲ့လိုမျိုးဒါအဲ့ဒီရှိရောဝယ်တဲ့လူတွေရှိတာပေါ့နော်အဝယ်ကြီးရဲ့ဘိုင်းမှာလိုက်တယ်ဒီတော့ဝယ်နေလို့များတယ်ဟုတ်ကဲ့နောက်ပြီးတော့အငားကြီးကတော့တောင်ပေါ်မှာများပါတယ်တောင်ပေါ်မှာများပါတယ်နောက်ပြီးတော့တောင်ကြီးမြို့ထဲမှာလည်းအဝယ်လိုက်ပါတယ်။ဒီလိုဈေးကွက်နဲ့ပတ်သက်လာတယ်နော်။ဒီလိုဈေးကွက်နဲ့ကတော့ဒီလိုပဲပေါ့နော်။နေရာနဲ့သူ့နေရာတူပေါ့နော်။အဲ့လိုမျိုးပေါ့အစားကအဲ့လိုမျိုးဆုံးပေါ့နော်။ဒီလမ်းလို့မရဘူး။ဒီကဲဆိုနေဈေးလေးပေါ့နော်။ဈေးကတော့ဒီကဲမှာဆိုရင်ကျွန်တော်ဒီကွက်ကြီးကဆိုရင်အငှားဆိုရင်သူ့အဲ့လိုမျိုးဒီနှစ်တော့တင်တာတော့အလုံးစားအငှားအဝယ်ရောတော်တော်များလာပါလက်သက်လုံးမှာလေတောင်ကြီးမြို့နယ်လွှိုင်းကော်မြို့အကြားမှာတည်ရှိပြီးလမ်းပန်းဆက်သွယ်ရေးနယ်စီးပွားရေးကောင်းမွန်နဲ့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်မှာနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတာကြောင့်စီဆိုင်မြို့ပေါ်နေထိုင်သူတွေနဲ့အနီးအနားကျေးရွာတွေကဒေသခံထောင်ချီဟောင်းတောင်ကြီးညောင်ရွှေရွှေညောင်အေးတာယာစိုက်ခေါင်းစရဲမြို့နယ်တွေနဲ့ကျေးရွာတွေဘက်ကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့ဒေသခံတွေစီကတည်ရပါတယ်လက်ရှိတောင်ကြီးမြို့ရဲ့အိမ်ချမ်းမြေဈေးကွက်အခြေအနေနဲ့ပတ်သက်လို့တောင်ကြီးမြို့အိမ်ချမ်းမြေကျိုးတော်ဆောင်ဒေါ်စင်မာကရန်ကုန်မီဒီယာဂရုကိုခုလိုပြောပြပါတယ်။အခုလောလောဆယ်တော့မှသူစစ်သေးဆောင်နေများတော့ငှားရပဲလောက်ဖြစ်နေပါဘူး။စိတ်ဆောင်နေပါတော့ညီမမငားဘူးသေးဘူးတခါမှလေ။ဟုတ်ကဲ့ဒီတိုင်းမဲဟိုကလေးတဲ့အိမ်နဲ့တဲ့အိမ်အစင်မကြည့်လို့ပြောင်းတာပဲငှားပြီးစူးတယ်လို့အဲ့လိုစစ်သေးစစ်နေကြတော့တခါမှညီမလုံးလုံးဘူး။ငှားတော့ဖြစ်နေတယ်လေ။အခုတောင်ကြီးမြို့မှာငှားနေတာတော့အတော်များများပေါ်စားနေစစ်သေးဆောင်နဲ့လှုပ်လှုပ်တာများညီမဆိုင်တစ်ဖက်နဲ့ဆိုတော့အဲလိုတိုင်ရောဟိုမှာပြစ်ဘူးလိုက်မပြဖြစ်တာများတယ်အရင်တော့ညီမတို့ကွန်ပျူတာတက်ကတုံနာမီကွက်တီပါလေဆိုရင်တော့အဲ့လိုမျိုးပေါ်လာသားမီကွက်တီတော့ညီမရောင်းဝယ်လုပ်ပြီးအခုကျဆိုင်တစ်ဖက်နဲ့ဆိုတော့အငှားလေးပါလေဟိုအခုလောလောဆယ်တော့အောင်လေးလေးလိုက်နေတာပဲညလက်တလောတောင်ကြီးအိမ်ချမ်းမြေဈေးကွက်အတွင်းမှာအထူးကလမ်းမကြီးအနောက်မြို့ပတ်လမ်းစတဲ့လမ်းတွေနဲ့နီးစပ်ရာနေရာကလူနေဆိုင်ခန်းတဲ့အိမ်ခန်းတွေကတလားကို70သိန်းကနေ330အထိရိုးရိုးတိုင်ခန်းတစ်ခန်းကို70သိန်းကနေ5သိန်းအထိဈေးနှုန်းအသီးသီးရှိနေတယ်လို့ဆိုပါတယ်အယောင်းဝယ်ဈေးကွက်မှာတော့တောင်ကြီးမြို့ရဲ့ဘက်ကြပါကစက်သိန်း8000ကနေသိန်း2000အတွင်းနဲ့ရက်ွက်တွေထဲမှာတော့သိန်း300ခန့်ကနေ2000ကျော်အထိဈေးနှုန်းအသီးသီးရှိနေပြီးအချို့သူတွေကစီးပွားရေးကျဆင်းတာကြောင့်ဘိုင်းနာတဲ့ဈေးတွေနဲ့ရောင်းချပြီးမြို့ရဲကနေချောင်းကျတဲ့နေရာကိုပြန်ခုန်ချနေတာတွေလည်းရှိနေတယ်လို့ဆိုပါတယ်
ရန်ကုန်နဲ့မန္တလေးအင်းချမ်းမြေစည်းကွာအတွင်းမှာလဲဝဲလွားချစင်းနေပေမဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ရှင်းသေးတာတွေကငွေကြေးတနိုင်တဲ့လူဒန်းစားတရဟာတိုက်ပွဲဆောင်တဲ့အနေနဲ့တိုင်ခမ်းကွန်ထရိုးလုံးချင်းအိမ်တွေငားရဲနေထိုင်လာတာကြောင့်ရန်ကုန်နဲ့မန္တလေးမှာလဲအငှားစည်းကွာလောက်ခံနေတယ်လို့ရန်ကုန်ဝက်ချေဆိုင်အင်းချမ်းမြေရဲ့ကျိုးဆောင
ဒုတိယသတင်းတစ်ပုဒ်အနေနဲ့ရန်ကုန်ဒရိုက်ဆန်ဥယျာဉ်ဤ138နှစ်ပြည့်ပွဲတော်ဆက်လက်ကျင်းပနေ138ရောင်းမြောင်ကချင်မှဧည့်သည်ကိုလက်ဆောင်ပေးရခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်ဒရိုက်ဆန်ဥယျာဉ်ဟာနှစ်သက်တမ်း138နှစ်ရှိပြီးဖြစ်ပြီးအခုဆိုရင်အရှိတောင်အာရှမှာသက်တမ်းအရင်ဆုံးသောဒရိုက်ဆန်ဥယျာဉ်တစ်ခုလည်းဖြစ်ပါရယ်ရန်ကုန်ဒရိုက်ဆန်ဥယျာဉ်ရဲ့138နှစ်ပြည့်အထက်အမှတ်ပွဲတော်ကိုဇန်နဝါရီလ25ရက်မှဇန်နဝါရီလ28ရက်နေ့အထိ၄ရက်တိုင်တိုင်းစီကားတိုက်မြိုက်စွာကျင်းပလျက်ရှိပါရယ်မနက်ပြန်ဇန်နဝါရီလ28ရက်နေ့ဟာပွဲတော်နောက်ဆုံးနေ့ဖြစ်ပြီးပွဲတော်ရက်အတွင်းဖျော်ဖြေရေးအစီအစဉ်တွေအနေနဲ့သရိတ်ဆန်လိန်မာလေးတွေနဲ့အတူဓာတ်ပုံရိုက်ကူးရောင်းမတ်ကြီးရှိုးနဲ့မျိုးစစ်ဘန်ဖျော်ဖြေတဲ့အစီအစဉ်တွေပါဝင်ပါတယ်ရန်ကုန်ဒရိုက်ဆန်ဥယျာဉ်ရဲ့138နှစ်ပြည့်ပွဲတော်ကိုလာရောက်လက်ပတ်သူတွေထဲကမှ138ရောင်းမြောင်ဖြစ်တဲ့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာလာရောက်လက်ပတ်တဲ့ဧည့်သည်ကိုအမှတ်တရလက်ဆောင်တွေပေးအပ်ခဲ့တယ်လို့ဆိုပါရယ်ဒရိုက်ဆန်ဥယျာဉ်ရန်ကုန်မှဈေးပွဲတော်ရက်အတွင်းအကျူကေးရှင်းကောင်တာဖွင့်လှစ်ပြီးပညာပေးအစီအစဉ်တွေနဲ့အမေးဖြေခန်းနာတွေကိုပြုလုပ်ခဲ့ကအမေးအဖြေခန်းနာအတွက်ဖြည့်ဆို့မှန်ကန်သူတွေကိုလက်ဆောင်တွေပေးအပ်ခဲ့ပါရယ်ပွဲတော်ရက်အတွင်းအစားတောင်ဆိုင်တွေဆေးဆိုင်တွေအမှတ်တရလက်ဆောင်ပစ္စည်းအယောင်ဆိုင်တွေခလေးကစားစရာရုပ်ဆိုင်တွေနဲ့အတူလာရောက်လက်ပတ်သူတွေနဲ့စီကားတိုက်မြိုက်စွာကျင်းပလျက်ရှိပါရယ်ရန်ကုန်ဒရိုက်ဆန်ဥယျာဉ်စတင်ဖြစ်ပေါ်လာတာကတော့မြန်မာပြည်ကိုဗြိတိရှားသို့အုပ်စိုးစဉ်ဝီတိုရီယာဘုရင်မကြီးရဲ့နန်းသက်25နှစ်မြောက်အထက်အမှတ်အဖြစ်တီချာဒရိုက်ဆန်ဥယျာဉ်တစ်ခုတည်ထောင်ရန်လူထုထမ်းမှကောက်ခံရရှိသောအလှငွေ2,400နဲ့ကန်တော်ကြီးရဲ့နေရှိမြေရိုင်း63ဧကားကိုခုတ်ထွင်ရှင်းလင်းပြီးအခုလက်ရှိရန်ကုန်ဒရိုက်ဆန်ဥယျာဉ်ကိုတည်ဆောက်ခဲ့တာဖြစ်ပါတယ်အဒီနော1906ခုနှစ်ဇန်နဝါရီလ25ရက်မှာအင်္ဂလန်ပြည်ဝေလာမင်းသားနှင့်ကျင်းရတော့နောက်မှပြစ်စမချော့ဘုရင်နဲ့မေရီမီဖျားတို့ကရန်ကုန်ဒရိုက်ဆန်ဥယျာဉ်ကိုဗီတိုရီယာဘုရင်မပန်းချန်နှင့်ဥယျာဉ်ဗီတိုရီယာမမ်မိုရီယယ်ပတ်ခုဂမီးတခါအခမ်းအနားနဲ့ဖွင့်လှစ်ပေးခဲ့တာဖြစ်ပြီးအခု2024ခုနှစ်ဇန်နဝါရီလ25ရက်မှာတော့ရန်ကုန်ဒရိုက်ဆန်ဥယျာဉ်ဟာနှစ်သက်တမ်း138နှစ်ပြည့်ပြီဖြစ်တယ်လို့သိရပါတယ်ရှင်ဆက်လက်ပြီးရန်ကုန်တိုင်းရတွင်စိုက်ပျိုးသည့်ပဲတီစိန်ပြပဝဲလူအားကောင်းတပြည့်တရင်လင်း76,000ကျော်အထိဈေးမြင့်လာဆိုတဲ့တဲ့င်းကိုတင်ဆက်ပေးပါမယ်တရုတ်ဝဲလူအားကောင်းတဲ့အတွက်ရန်ကုန်တိုင်းဒေသကြီးမှာစိုက်ပျိုးတဲ့ပဲစီစိန်ခရမ်းရွှေဝါသတင်းကို76,000ကျပ်ကျော်အထိဈေးမြင့်လာရီလို့ပဲကုန်သည်တွေထံကသိရပါတယ်ရန်ကုန်တိုင်းခရမ်းသုံးကွာမြို့နယ်တွေမှာစိုက်ပျိုးတဲ့ပဲတီစိန်ကိုနှစ်စဉ်ပြပဝဲလူအားကောင်းပြီးယမန်နှစ်ကပဲတီစိန်သတင်းကိုအမြင့်ဆုံး8000ကျပ်ဝန်းကျင်ရရှိခဲ့ကယခုနှစ်မှာတော့ဈေးပိုရလာတယ်လို့ဆိုပါရယ်လက်ရှိမှာတော့ပဲတီစိန်ကိုစတင်ခုဆိုနေပေမဲ့ဈေးကွက်ထဲကိုအဝေးနေသေးပြီးလာမယ့်2လပိုင်းနဲ့3လပိုင်းအတွင်းမှာတော့ကုန်ဝင်ရောက်မှုများလာမယ်လို့ခရမ်းမြို့မှာပဲကုန်တဲ့တဝူးကအခုလိုပြောပါရယ်နေလေးတွေပူနေတာပိတ်ပင်လေးတက်နေတော့လေဟိုတောင်ပေါ်ကနေတိတ်ပြီးတော့မနှောင်းကြလေဘူးလားဟိုတော့တော့ဝယ်ပိတ်ပင်နဲ့တိတ်မဆော့ရရတယ်ပါတော့နော်ဖတ်ကုန်ပြီးတော့မှပဲနည်းနည်းဆက်ပြရမှာတော့ဟုတ်ကောခုနကောင်ကမှန်ပါတယ်ကျွန်တော်ဒီဘက်ဒလီကောခင်းသွားရင်ဒလီရကျတော့လက်နဲ့ခူးရတာလက်နဲ့ခူးရတာဆိုတော့တီးနဲ့အောင်နဲ့အတီးကိုခူးရတာမောင်းနဲ့တီးကိုမခူးဘူးကြအဲ့ဒါကလည်းဒီဘက်ရဲ့ဟို quality မြင့်တဲ့အကြောင်းရင်းတစ်ခုပဲပြောပါမှာပေါ့အဲ့ငါကြီးတဲ့ပြင်းဟိုနေတရင်လိုက်ကြတဲ့တော်ကအပင်မရှိသမှအပြီးအကုန်လုံးပါလာတယ်မဟုတ်ဘူးဒီကပြီးရမယ်အပြီးလည်းမရတော့အဲ့ဒါလေးကလုံးမိတ်လုံးညာနဲ့ပါလာတယ်ပေါ့ဆိုတော့ဟိုနေအောင်းနဲ့ပြီးတော့ခူရတယ်နောက်နေဟိုအဆန်းအတောင်ပိလေးလေးတွေပေါ့နော်ဒုတိယပြီးဖြစ်လာမယ်
ดูดีอะไรสัวอะไรชีดีเลยแบบประมาณดีกว่าดูดีอะไรสัวชีก็เราแต่ชาดีได้มาจากเราไม่ดีก็อย่างแต่ชาเนี่ยชาเนี่ยเยี่ยมเยี่ยมแต่เนี่ยเยี่ยมแต่เนี่ยไม่เยี่ยมอ่ะเพื่อนเราไอ้ลุงนี่เลยนะจะมาบ้านมาจากเราไอ้ลุงนี่เลยเด็กหางาไอ้ยังผมเนี่ยประมาณไหนเนี่ยเรื่องจองยังบ้างเนาะเออเป้อะตอนที่เรื่องของอีกไปหางาแล้วเป้เราไม่ยอมคนดีโอ้คนกองอ่ะหางาบ้านที่ที่เรื่องของว่ามาลุงที่เรื่องอยู่ไปใส่เลยนะใส่เลยมีโรงมือดีก็ลงได้ยังใส่ยาเอเยอร์ที่มาเจอที่มาของเราจะรู้ว่ามาเจอเราลงได้ยังอยู่ใส่ได้ครับเอฟริกของอะไรเนี่ยลงได้ยังสาขาอะไรพี่ก็คู่กันทำอะไรแล้วในคู่กันทำเอาเนี่ยที่อยู่คู่กันเรื่องมือก็ติดคู่กันเป็ดที่เซิงกูเชียงกงได้ยังจริงช้างนี่ยังที่ตาดูมั้งใส่ผิวชาเป็นเมย์ขยันต้องความอยู่ในดูมั้งใส่ผิวเรเป็ดที่เซิงอยู่ในใส่ผิวคู่สุดเด็ดสันเดือดกว่าหาท่าเจ้าพี่ป้าปู่กงไอเชียด้วยพี่มีปีรู้ใจมีอะไรรู้สบายและตลอดสี่กว่าด้วยมารอเป็ดที่เซิงหามียังช้างมุ่งมีปีหามสี่การอเตรงกูจะคนต้องลีดออกมาคนต้องชิดหางจะที่ยังชิดจังตีอาบารีเชียงคงได้ขยันต้องความอยู่ในถั่วมาใส่ผิวยาดีแต่ยาดีเลยเป็ดที่เซียนในสบายตัวกูตาอธิการท่าใส่ผิวจ้าจังตียาบาริชิน ไหนเงี้ยที่ก้าวเตรียมไปวันนี้เนี่ยอันนี้ยูชาติอุตุจ้าโคลอมเบียมิวรอตองกูมาด้วยตอมีหลังชวนจิมยาจงด้วยนี่สุดเตรียมกูเต้นสับไปบ้างไหมเอ็นนี่ยูชาติอุตุพิเศษเจ้าโคลอมเบียมิวรอปกติแท้สิตองแดนถุยมาตเนลานี่ก็ตอมีหลังชวนมุมยาพิบองเกปีขันแม่ไม่ยาเร่เลไต่ขันมุมยาเจ้ามีแต่ตมามยาคักคักเคส่งเหยื่อชายาพารีอันนี้ยูชาติอุตุเจ้าจะคุ้นเนมาปุ่นวิโตชิมยากาอเมริกาหนาวกันอยู่แดนดูช่วยลากาปูเจมิตาลาบีโมข่าวลาบารีโคลอมเบียตองเป๋ตองแดนถุยเนี่ยมิวรอเชเป๋ตองคงถุยมาและตลอดตองมีมยาหลังจวนนี่ปีเทิงเตียนจูเป๋หมู่มยาโกคักแค่สีบารีลีก้าแพ้แพ้มาไต่ขันดีราเจ้ามีกูเทิงโชยังคักแค่นี่ปีหลังเทียนียาโกวันก่อนยิ่งแต่ปูจูซานี่ยินลีก้าเปลี่ยนทางลาบารีลูมีแต่ตมาวันวิเนียรามิเรสคาลินทูกาสูบารีตอมีในเนมปัวตัวตำรวจกวนยีจะอยู่ในอาชาวปกติไม่รู้ว่าคาร์ลส์ฟานันโดคาลังกาสบายหนูเองบอกล่าสักครั้งปีกเรียเสียแต่ปัจจุบันตอมีหลังจวนมูเนียลิเซนีบังชิกเรโลโคลอมเบียกับเป็ดที่ช่วยเอาพวกกันมาตายสิบารีตอมีเสียบอตบยามูมีผิวหลงนัยยันพวกเสียมีพยากรป่าวเองกุญญ์เดบารีโลปกติมีแต่ทางนั้นมันอยู่ใจมูกาสบายยูโรนังกันนี่มีกงเวรีทว่าบอนีราเจ้าลีทูเอเชียตัวเนียนยันลาบีตอมีข่าวเวชีรีมาป่าวเองโบปิดูเรโกไต่ต้นท้าบารีมีกงเวตะคุคุตัวร้านเนี่ยอาณาไปมีกูเชจิแห่จังชาบีเวสุพีพ่อโอโปมาจากท้าบารีลูตียาบารีชิงရခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းဆက်နေစဉ်သတင်းစီရင်တွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့သောသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ။